ငါကျေးဇူးရှင်ဦးကြီးများကျွန်ုပ်တို့နိုင်ငံသည်လယ်ယာစိုက်ပျိုးသောနိုင်ငံဖြစ်ပါသည်လယ်ယာစိုက်ပျိုးရေးကိုလှုပ်ဆောင်နေကြသောတောင်သူလယ်သမားများကိုကျွန်ုပ်တို့အမြဲလေးစားကြပါသည်တောင်သူလယ်သမားများကိုလေးစားသောအားဖြင့်ကျွန်တော်တို့ကကျေးဇူးရှင်ဦးကြီးများဟုရင်းရင်းနှီးနှီးခေါ်ကြပါသည်ဦးကြီးတို့ကျေးဇူးကများပြားလှပါသည်ကျွန်ုပ်တို့နေ့စဉ်စားသုံးသောဆန်စပါးကိုဦးကြီးတို့ကစိုက်ပျိုးပေးကြပါသည်အဝတ်အထည်ရက်လုပ်ရန်ဝါများကိုလည်းစိုက်ပျိုးပေးကြပါသည်စားသုံးစီအတွက်နှမ်းနှင့်မြေပဲကိုလည်းစိုက်ပျိုးပေးကြပါသည်တစ်သီးဝလံများကိုလည်းရာသီအလိုက်စိုက်ပျိုးပေးကြပါသည်ဦးကြီးတို့သည်ကြက်ဘဲဝက်ဆိတ်ကျွဲနွားစသည်တို့ကိုလည်းမွေးမြူကြပါသည်ဦးကြီးတို့၏ကျေးဇူးကြောင့်ကျွန်ုပ်တို့၏စားဝတ်နေရေးအတွက်စိတ်အေးရပါသည်ထို့ကြောင့်တောင်သူလယ်သမားဦးကြီးများသည်ကျွန်ုပ်တို့၏ကျေးဇူးရှင်များဖြစ်ပါသည်